အားလုံးပဲမင်္ဂလာပါရှင်ဒီဘက်မေလေးတို့ရဲ့ကျမ်းမာသူတာလူမှုဘဝအစီအစဉ်ကနေကလေးတွေမှာဖြစ်တတ်တဲ့နာတာရှည်ချောင်းဆိုးယောဂနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုပြောပြပေးသွားမှာဖြစ်ပါတယ်ချောင်းဆိုးခြင်းဟာအသက်ရှူလမ်းကြောင်းအတွင်းသို့ယောဂပိုးမွှားများမဝင်ရောက်နိုင်အောင်ပြင်ပမှဝင်လာတဲ့အရာဝတ္ထုနဲ့အညစ်အကြေးချွဲများကိုဖယ်ရှားပေးတဲ့ခန္ဓာကိုယ်ရဲ့ဇီဝကံမှတုံ့ပြန်မှုဖြစ်စဉ်တစ်ခုဖြစ်ပါတယ်ချောင်းဆိုးခြင်းဝေဒနာကို၄ဘက်ကြာတိခံစားနေရပြီဆိုရင်နာတာရှည်ချောင်းဆိုးခြင်းလို့သတ်မှတ်ပါတယ်။အထူးသဖြင့်ကလေးများမှာအဲ့ဒီလိုနာတာရှည်ချောင်းဆိုးယောဂခံစားရရင်စိုးရိမ်ဝဲအကြောင်းရင်းများကြောင့်လည်းဖြစ်နေနိုင်ပါတယ်။ကလေးများတွင်နာတာရှည်ချောင်းဆိုးယောဂဖြစ်စေနိုင်တဲ့အကြောင်းရင်းများစွာရှိပါတယ်။မှန်ကန်တဲ့ကုသမှုကိုရရှိနိုင်ရေးအတွက်အကြောင်းရင်းကိုရှာဖွေရန်အလွန်အရေးကြီးပါတယ်။အဖြစ်များဆုံးအကြောင်းရင်းများမှာကလေးပန်းနာရင်ကျက်ယောဂ၊နှာခေါင်းနောက်ဘက်သို့နှာရည်စီးခြင်း postnasal drip အစာရင်တွင်းရှိအက်ဆစ်အချင်းပြန်တဲ့ဆချင်းပြန်ယောဂ GERA စသည်လိုပဲဖြစ်ပါတယ်။ကလေးပန်းနာရင်ကျက်ယောဂဟာအသက်ရှူလမ်းကြောင်းမှာချွဲများပိတ်ဆို့ခြင်းနဲ့လေပြုများရောင်ရွက်မှုကြောင့်ကျင်းသွားပြီးတော့အသက်ရှူမဝရင်ကျက်ခြင်းဖြစ်ပါတယ်။ဝေကင်းစအရွယ်မှစတင်ခံစားရတတ်ပြီးတော့ယောဂပိုးဝင်ခြင်း၊ဓာတ်မတည့်ခြင်းတို့ကြောင့်ရင်ကျက်ဝေဒနာနဲ့နာတာရှည်ချောင်းဆိုးခြင်းကိုခံစားရနိုင်ပါတယ်။နှာခေါင်းကိုတန့်စင်ပေးတဲ့စနစ်ဟာလေထဲရှိအမှုန်မွှားများကိုနှာခေါင်းထဲမှာရှိတဲ့အမွှေးနုလေးများမှတဆင့်တည်ယူပေးပြီးတော့နှာရည်အဖြစ်နဲ့နှာခေါင်းနောက်မှလေကြောင်းထဲထိဆီးကျလေးရှိပါတယ်။ယောဂပိုးဝင်ရောက်ခြင်း၊အေးပတ်ခြင်း၊ကာလရှည်ရောင်ရမ်းခြင်းကြောင့်နှာရည်ပိုးထွက်ပြီးတော့နှာခေါင်းနောက်ဘက်သို့ဆီးကာချောင်းဆိုးလေးရှိပါတယ်။ဒါကြောင့် antihistamine ပါဝင်တဲ့ဆေးများကိုတောက်ခြင်းနှာခေါင်းကိုစားရည်နှာခေါင်းတန့်စင်ဆေးရည်တို့နဲ့နှိမ့်စင်ဆေးကြောပေးခြင်းအပြင်တတ်တာအောင်ပြုလုပ်နိုင်ပါတယ်။ဗိုင်းရပ်စ်ပိုးကြောင့်ဖြစ်တဲ့အေးမီတုတ်ခွေးရောဂါကူးစက်ခံရပြီးရင်လည်းဖျားနာကြိုက်ခဲ့ခြင်း၊လေပင်းနာခြင်း၊ချောင်းဆိုးခြင်းစတဲ့လက္ခဏာများကိုခံစားရနိုင်ပါတယ်။ဒါ့အပြင်အသက်ရှူလမ်းကြောင်းပိုးဝင်ခြင်းကြောင့်လည်းဖျားနာခြင်းနဲ့ချွဲတလိပ်ထွက်ချောင်းဆိုးခြင်းစသည်တို့ကိုခံစားရနိုင်ပါတယ်။ဗိုင်းရပ်စ်ပိုးကြောင့်လည်းလေပြွန်ရောင်ပြီးတော့နာတာရှည်ချောင်းဆိုးရောဂါခံစားရနိုင်ပါတယ်။ဆလိတ်ငွေ၊မီးခိုးငွေ၊ပန်းဝင့်မုံ၊အမွှေးအမြင်ဖုံးမှုကဲ့သို့ဓာတ်မတည့်မှုဖြစ်စေတဲ့ပစ္စည်းများနဲ့အရာဝတ္ထုများအသက်ရှူလမ်းကြောင်းတွင်ပိတ်ဆို့ခြင်းတို့ကြောင့်လည်းနာတာရှည်ချောင်းဆိုးနိုင်ပါတယ်။ကူးစက်မြန်အဆုတ်ရောင်ယောဂါ COVID-19 ကူးစက်ခံရပြီးကလေးများမှာလေပြွန်ရောင်ရမ်းခြင်းကြောင့်နာတာရှည်ချောင်းဆိုးခြင်းကိုလက္ခဏာတစ်ခုအနေနဲ့တွေ့ရနိုင်ပါတယ်။အဲဒီလိုလက္ခဏာရှိတဲ့ကလေးများအတွက် Dextromethorphan ပါဝင်တဲ့ချောင်းဆိုးပြောက်ဆေးအရေး၊လေပြွန်ကျဉ်းကျဉ်းတက်တာစေနိုင်တဲ့တောက်ဆေးရှူဆေးများဒါမှမဟုတ်စတီးဝိုက်ဆေးများကိုကလေးအထုခုဆရာဝန်ရဲ့ညွှန်ကြားချက်ဖြင့်အသုံးပြုနိုင်ပါတယ်။ကလေးများတွင်နာတာရှည်ချောင်းဆိုးခြင်းဟာတလကျော်လို့ချောင်းဆိုးသွေးပါရင်နုမဆုနိုင်ခြင်း၊အစာ၊ရေမဝင်ခြင်း၊အဖျားကြီးခြင်း၊ကလေးမှိန်ခြင်း၊အသက်ရှူမြန်ခြင်းနဲ့ရေမက်အောက်ချိုက်ဝင်ပြီးတော့အသက်ရှူရခက်ခဲခြင်းတွေပြီးတော့မောပန်းခြင်းတွေနှာခမ်းနဲ့ခြေလက်များပြားနှမ်းလာခြင်းတွေသတိလစ်ခြင်းကဲ့သို့အသက်အန္တရာယ်ရှိနိုင်တဲ့လက္ခဏာများကိုအထူးဂရုပြုပြီးတော့ဆေးရုံဆေးကန်းသို့အချိန်မီသွားရောက်ကုသမှုခံရလိုအပ်ပါတယ်လို့ပြောရင်းနဲ့ပဲဒီဘက်ရဲ့ကျန်းမာသူတာလူမှုဘဝအစီအစဉ်ကနေနှုတ်ဆက်လိုက်ပါတယ်ရှင်။